ကျင်းစာဦးအိမ်နောက်တဲ့ဘဝမှာခွဲမနေချင်တာကြောင့်ရှူတင်ရှိရာပြုံးလွင်မျိုးအထိစစ်စနီးလေးကိုခေါ်လာခဲ့တဲ့ဆိုတဲ့တရုတ်ဆောင်အောင်ရေးချမ်း မင်္ဂလာပါပရိသတ်ကြီး။တရုတ်ဆောင်မေတ္တာအောင်ရေးချမ်းကတော့နာမည်နဲ့လိုက်အောင်ကိုအေးချမ်းမှုရှိပြီးအနေထိုင်တည်ကြည့်တဲ့သူတယောက်လည်းဖြစ်ပါတယ်။အောင်ရေးချမ်းဟာကျမကမဟေသီပြားရည်အိုင်အစရှိတဲ့ဇလန်တွဲတွေနဲ့အောင်မြင်ခဲ့ပြီးလက်ရှိမှာလည်းဇလန်တွဲတွေရုပ်ရှင်စကားကြီးတွေကိုရိုက်ကူးနေလျက်ရှိတာပဲဖြစ်ပါတယ်။ပရိသတ်တရားလုံးသိထားပြီးသားအတိုင်းအောင်ရေးချမ်းကပြီးခဲ့တဲ
ဲ့ဇလန်တွဲကိုရိုက်ကူးဖို့အတွက်ပြည်ဦးလယ်မြို့ကိုရောက်ရှိနေခဲ့တာလည်းဖြစ်ပါတယ်။အောင်ရည်ချန်းဟာပြည်ဦးလယ်မှာစကားရက်အတော်ကြာရိုက်ကူးရမှာမို့သူ့ရဲ့ချစ်ဇနီးကိုလည်းပြည်ဦးလယ်ထီခေါ်လာခဲ့ပြီးဇနီးမောင်နဲ့နှစ်ယောက်အတူတူအချိန်တွေကိုကုံဆုံးလျက်ရှိတာလည်းဖြစ်ပါတယ်။အောင်ရည်ချန်းကတော့ကျန်စာဦးအိမ်တော်တဲ့ဘဝမှာခွဲပြီးမနေချင်တာကြောင့်ရှူတင်ရှိရာပြည်ဦးလယ်မြို့ရဲ့ထီချစ်ဇနီးလေးကိုခေါ်ဆောင်လာခဲ့တာပဲဖြစ်ပါတယ်။အောင်ရချန်တို့ဇနီးမောင်နဲ့နေရအခုလိုပဲအမြဲတမ်းချစ်ချစ်ခင်ခင်နေထိုင်နိုင်ပြီးတသားမိမိလေးတွေလည်းအများကြီးရရှိပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ရပါတယ်ရှင်။